TikTok ကကိုပိုင် editing app တစ်ခုအနေနဲ့ Capcut ဆိုတဲ့ video editing app တစ်ခုရှိသလို YouTube ကလည်း YouTube Kxet ဆိုတဲ့ video editing app တစ်ခုကိုထုတ်ပေးလိုက်ပါပြီဖုန်းတစ်လုံးနဲ့ပဲ video edit လုပ်ပြီးတော့ YouTube မှာ video တင်တဲ့သူတွေအတွက် YouTube ကနေပြီးတော့ YouTube Kxet ဆိုတဲ့ application တစ်ခုကိုထုတ်ပေးလိုက်ပါပြီ။လောလောဆယ်မှာတော့ YouTube Kxet ဆိုတဲ့ application လေးကို beta version အနေနဲ့စမ်းသပ်သုံးစွဲလို့ရပြီဖြစ်ပါတယ်။ YouTube ကသူတို့ platform မှာ video တင်ဖို့အတွက်တခြား application တွေနဲ့ edit လုပ်နေမဲ့အတူတူသူတို့ app နဲ့ပဲ video edit လုပ်ပြီးတင်စေချင်လို့ဒီ app လေးကိုထုတ်လိုက်တယ်လို့ထင်ပါတယ်။ဒီ application ကိုသုံးဖို့အတွက်ကျွန်တော်တို့ YouTube channel နဲ့ sign in လုပ်ပေးလိုက်ရင်သုံးလို့ရပါတယ်။ပြီးတော့ကျွန်တော်တို့ရဲ့ video တွေကို YouTube ပေါ်တန်းပြီးတင်လို့ရပါတယ်။အခု YouTube Kxet ဆိုတဲ့ application လေးကိုကျွန်တော်စမ်းသုံးကြည့်ပြီးတော့ဒီ application လေးမှာကျွန်တော်ကြိုက်တဲ့အချက်တွေအဆင်ပြေမဲ့ချက်တွေကျွန်တော်သိမကြိုက်တဲ့အချက်တွေပြီးတော့ဘယ်လိုလူတွေသုံးနေလဲဘယ်လိုလူတွေတက်မဟုတ်ဘူးလဲဆိုတော့ကျွန်တော်ဒီ video မှာပြပြပေးပါမယ်ပထမဦးဆုံးအနေနဲ့ကျွန်တော်သဘောကျတဲ့အချက်တွေပြောပြရမယ်ဆိုရင် audio clip app ဆိုတဲ့ effect လေးကိုကျွန်တော်သဘောကျပါတယ် audio clip effect ကဘာလို့ပေးရလဲဆိုတော့ကျွန်တော်တို့စကားပြောနေတဲ့အခါဘေးမှာပါတဲ့ noise တွေကို short ချပေးတဲ့ feature လေးတစ်ခုဖြစ်ပါတယ်အခုဆိုရင်ကျွန်တော်စကားပြောနေတယ်ကျွန်တော်ဒီမှာ aircon ဖွင့်ထားဖြစ်တဲ့အတွက်ကျွန်တော် aircon ကလေတန်လေးရှိမယ်ဒီမှာလည်းမိုးလေးနည်းနည်းရွာနေတယ်အဲမိုးရွာတဲ့အတန်လေးရှိမှာပေါ့ဗျာပြီးတော့ပတ်ဝန်းကျင်မှာလည်းဒီဈေးတယ်တို့အလှခံတို့ဗျာအဲ့လိုအတန်လေးနည်းနည်းလေးတွေရှိမှာဗျာကြားနေရတယ်အဲ့လိုအတန်လေးတွေကိုဒီ audio clip effect လေးသုံးလိုက်မယ်ဆိုရင်တိုင်းတာတစ်ခုတည်းဖြည့်လျှော့ပေးနိုင်ပါတယ်အခုဆိုရင်ဒီအတန်ကကျွန်တော် audio clip effect သုံးပြီးတော့ကျွန်တော် short ချထားတာဖြစ်ပါတယ်အဲ့ effect မသုံးထားဘူးဆိုရင်တော့ကျွန်တော်ရဲ့အတန်ကအခုလိုမျိုးဖြစ်နေပါပါဒါကတော့ audio clip effect မသုံးဘဲနဲ့ကျွန်တော်ဘိုင်းနဲ့ဓာတ်ရိုက်ပြောထားတဲ့အတန်ဖြစ်ပါတယ်ဒီ clip effect လေးကတော့ကျွန်တော်တို့လို YouTuber တွေတော်တော်များများသဘောကျလိမ့်မယ်လို့ကျွန်တော်ထင်ပါတယ်နောက်တစ်ခုအနေနဲ့ကျွန်တော်တို့က video တွေဖန်တီးတဲ့အခါမှာနောက်ကကျွန်တော်တို့က background music လေးတွေကျွန်တော်တို့ထည့်လေးရှိတယ်အဲ့ဒီအခါမှာကျွန်တော်တို့သုံးလိုက်တဲ့ music က copyright ရှိရဆိုရင်ကျွန်တော်တို့က copyright claim ခံရပါတယ်ကျွန်တော်တို့ပတ်စံရနေတဲ့ channel ဆိုရင်လည်းအဲ့ဒီ music တွေတစ်ခုအတွက်နဲ့ကျွန်တော်တို့ရဲ့ video တစ်ခုလုံးကပတ်စံမွေတော့ပါဘူးအဲ့လိုမျိုးတွေဖြစ်တယ်အဲ့ဒီအတွက်ကျွန်တော်တို့က background music တွေသုံးမယ် sound effect တွေသုံးမယ်ဆိုရင် copyright လွတ်တဲ့တခြင်းတွေရှာပြီးသုံးရပါတယ်အရင်တော့ကဘယ်လိုမျိုးသုံးရလဲဆိုတော့ YouTube studio ထဲသွားတယ်အဲ့ဒီကနေမှကျွန်တော်တို့ audio library ရဲ့တခြင်းတွေ down ပြီးကျွန်တော်တို့ကသုံးရတယ်ပေါ့နော်ကျွန်တော်တို့ကနည်းနည်းလေးတော့လှုပ်ရှုပ်တယ်ပေါ့ဗျာကျွန်တော် video edit လုပ်တယ်ချင်းတက် down ပြီးထည့်ရတယ်ပေါ့ဗျာအခုဒီ application မှာပါတဲ့ background music တွေ sound effect တွေက YouTube မှာသုံးလို့ရတဲ့ copyright မရှိတဲ့ခြင်းတွေဖြစ်ပါတယ်ကျွန်တော် Facebook တို့ဘာလို့မှတော့မစမ်းကြည့်ဘူးလေပေါ့နော် Facebook တို့ဘာလို့မှတင်မယ်ဆိုရင်တော့ copyright မိနိုင်တယ် YouTube ကထုတ်ထားတဲ့ application ဖြစ်တဲ့အတွက်သူ့ရဲ့ platform မှာတင်ဖို့ copyright လွတ်တဲ့ခြင်းတွေကိုဒီ application ထဲမှာထည့်ထားပေးတာပါအဲ့ဒီအတွက်ကျွန်တော်တို့ကတခြင်းတွေကိုတက် download လုပ်စရာမလိုဘဲနဲ့သူ့မှာပါတဲ့တခြင်းတွေကိုသုံးပြီးတော့ကျွန်တော်တို့က YouTube ပေါ်တန်းတင်လို့ရပါပြီတခြား application တွေမှာပါတဲ့ background music တွေ sound effect တွေကများသောအားဖြင့် copyright မိတာများပါတယ်ဒီ feature လေးကလည်းကျွန်တော်တို့လို YouTuber တွေအတွက်တော်တော်လေးကိုအသုံးဝင်တဲ့ feature လေးတစ်ခုဖြစ်တယ်လို့ကျွန်တော်ထင်ပါတယ်နောက်ထပ်သဘောကျတဲ့အချက်ကကျွန်တော်တို့က YouTube Kxet app မှာမြန်မာစာကိုကောင်းကောင်းမွန်ရိုက်လို့ရပါတယ်ကျွန်တော်တို့သုံးနေကြ Capcut app မှာဆိုရင်မြန်မာစာမမှန်ဘူးဒီ application မှာကျွန်တော်တို့ကမြန်မာစာကိုအဆင်ပြေပြေချောချောမွန်ရိုက်လို့ရတယ်မြန်မာစာလည်းမှန်ပါတယ်ဒါလေးကလည်းတော်တော်လေးကိုအဆင်ပြေတဲ့ချက်တစ်ချက်ပဲဖြစ်ပါတယ်နောက်ထပ်သူ့မှာကောင်းတဲ့ feature တွေကတော့ကျွန်တော်တို့ background remove လုပ်ရမယ် color filter ထည့်လို့ရမယ် effect တွေထည့်လို့ရမယ် sticker ထည့်လို့ရမယ်ဒါတွေကတော့ပုံမှန် video editing app တိုင်းမှာပါတဲ့ feature တွေဖြစ်ပါတယ်တိတ်မကြိုက်တဲ့အချက်ရလို့တော့ဒီ application မှာလောလောဆယ်မတွေ့သေးပေမဲ့ကျွန်တော်ပြောချင်တဲ့အချက်လေးချို့ရှိတယ်အဲ့ဒါကတော့ဒီ application မှာ export ထုတ်မယ်ဆိုရင် 1080p ထိပဲ export ထုတ်လို့ရပါသေးတယ် 4K ထိ support မပေးရပါသေးဘူးဒါပေမဲ့လည်းကျွန်တော်ဖုန်းနဲ့ video edit လုပ်နေတာဖုန်းနဲ့ပဲဖန်တီးနေတာဖြစ်တဲ့အတွက် 1080p ဆိုတဲ့အနေအထားကတော်တော်လေးကိုအဆင်ပြေတဲ့အနေအထားပဲဖြစ်ပါတယ်ဒါပေမဲ့လည်း 4K ထိရဆိုရင်တော့ပိုကောင်းတယ်ပေါ့ဗျာပြီးတော့ video ratio အနေနဲ့3ခုပဲသုံးလို့ရပါသေးတယ် video ratio ဆိုတာကအခုကျွန်တော်ဒီ video တင်တာဆိုရင် 1:1 ratioပြီးတော့ကျွန်တော်ရဲ့ YouTube ပုံမှန် site ဖြစ်တဲ့ 60:9 TikTok ဆိုရင် 9:16 အဲ့3ခုပဲသုံးလို့ရပါသေးတယ်ပြီးတော့တိတ်မကြိုက်တာကတော့ color filter တွေကတိတ်မကြိုက်သေးဘူး color filter တွေကထုံးစံတိုင်းပဲတော်တော်လေးကိုအဆင်မပြေသေးဘူးသူ့မှာ adjust လုပ်လို့ရတယ်ဆိုပေမဲ့ကျွန်တော်တို့လိုချင်တဲ့အကြောင်းလေးတရောင်ချင်းစီကိုပြင်လို့ရတဲ့ HSL setting နဲ့မပါသေးပါဘူးဒါတွေကတော့အခု beta version ဖြစ်တဲ့အတွက်နောက်သူ့ရဲ့ official log လုပ်ပြီးတော့ထွက်လာတဲ့ application ဆိုရင်ဒါတွေပါလာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်overall ခြုံပြောရမယ်ဆိုရင် YouTube video တစ်ပုတ် edit ဖို့အတွက်တော်တော်လေးကိုလုံလောက်တဲ့ feature တွေပါဝင်တဲ့ application တစ်ခုလို့ကျွန်တော်ပြောချင်ပါတယ် okay အဲ့တော့ဘယ်လိုလူတွေသုံးနေလဲဘယ်လိုလူတွေသုံးနေလဲဆိုတော့ရှင်းပါတယ်ဖုန်းတစ်လုံးနဲ့ပဲ YouTube ကို video edit လုပ်တာရော video တင်တာရောလုပ်နေရတဲ့လူတွေ YouTube ရှင်းပဲသုံးရတာကြိုက်တယ် copyright လုပ်တဲ့တခြင်းတွေကိုအစင်နဲ့သုံးပြီးတော့ edit ဖြစ်တဲ့လူတွေအတွက်ဒီ application လေးကအဆင်ပြေပါပါဘယ်လိုလူတွေတက်မဟုတ်ဘူးလဲဆိုတော့ graphic တွေသုံးပြီး edit လုပ်မဲ့လူတွေ effect တွေအများကြီးသုံးမဲ့သူတွေပြီးတော့ပုံတွေကိုအပေါ်ရောက်အောက်ရောက်အပေါ်လှည့်ဒီလှည့်ဟိုကထွက်ဒီကထွက်မျက်စိနောက်လောက် edit လုပ်မဲ့လူတွေအထိပညာပြနေတဲ့လူတွေအတွက်ဒီ application လေးကအဆင်ပြေမှာမဟုတ်ပါဘူး application ကအခုမှတစ်ထွက်တာဖြစ်တဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းဒီ application ကိုအကြာကြီးမသုံးကြည့်ရသေးဘူးအဲ့အတွက်အခုကျွန်တော်သုံးကြည့်ပြီးတော့ကိုပြောပြတာဖြစ်ပါတယ်ပြီးရင်တော့ဒီ application လေးကိုကျွန်တော်တခြားသုံးပြီးတော့ YouTube video တစ်ပုတ်ဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့ video editing tutorial ကိုကျွန်တော်လုပ်ပေးပါဦးမယ်